အလုံးမဲမင်္ဂလာပါရှင်အခုတခါဖက်ပြပေးစင်းတဲ့စာအုပ်ကတော့ဆရာကြီးသိမ့်ဖေမြင့်ရေးသားထားတဲ့အရှိကနေဝန်ထွက်တည်ပမာဒုတိယတွေပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်အပိုင်းကိုကိုတင်အေးကစီမေလေသည်ဆရာဒီမိမကဘဲကလဲဆရာညိုစိမ့်စိမ့်နဲ့အတော်နှိပ်သား50တလန်းကပဲကွာကျွန်တော်ကလင်းနဲ့ကွဲနေလို့ထင်ပါရဲ့ဆရာတနာစရာနော်သူကမရံငယ်ပါမောက်တင်ထွင်ရကွဲတာလည်းမဟုတ်သေးပါဘူးမလာတာကြလို့တဲ့ဟုတ်ဟုတ်မဟုတ်ဟုတ်တို့ကတော့လှုပ်ပေးရတာပဲကွကျွန်တော်ကအိယာမှာပက်လက်လှန်နေရင်းကပင်ဘသူမရံငယ်လေနာမည်တော့မပြောပြရစေနဲ့ကွာပါလီမန်အတွင်းဝင်ကလေးတဦးရဲ့မရံငယ်ပါတလတရာပေးထားတယ်တဲ့လာကတော့မှန်မှန်ပေးရဲ့လူမလာလို့တဲ့ကျွန်တော်ကအံ့ဩစွာတလတရားဟုတ်လားဆရာအေးတလတရားမှန်မှန်ပေးထားတယ်ကျွန်တော်ဒီဆရာဦးတက်ရှင်အားပြောခြင်းမဟုတ်ပဲကိုဟာကိုပြောလိုက်သည်တလတရားကျွန်တော်လိုပင်ထိုတောက်ကြသမီးသည်တလတရားရသည်ကျွန်တော်တကူလုံးအေးဆက်သွားသည်ထင်၏ကြက်သိမ်းမွေးညင်းထလာသည်လားမဆိုနိုင်ကျွန်တော်လေတလတရားစာလင်ငယ်ပါတကားကျွန်တော်ဒီအိတ်ဆောင်လင်ငယ်ပါတကားအမြောင်ပါကလားဘလောက်ရှက်စရာကောင်းသလဲပညာတတ်လူငယ်တယောက်မှန်ပါလျက်နဲ့လာကစားလင်ငယ်ဖြစ်ခဲ့ရကြပြီမုံမြတ်သောယောက်ျားဘဝရပါလျက်အမြောင်လူနှုံဖြစ်ရကြပြီကောကျွန်တော်မှာလူမောစိတ်မောဖြစ်ရပြန်ပြီအိယာမခွေပြီးစိတ်ငယ်ခြင်းတိုင်းငယ်နေရပြန်ပြီကိုကိုကိုယုံကြည်မှုဆို၍အရေးအငွေများမရှိတော့ဟုထင်ရသည်ကျွန်တော်သည်တတွေးကွယ်မှာပက်လက်မျောနေသည်ဟုထင်သည်တလောကလုံးသည်ကဲ့ရဲ့ရှုံချသံဖြင့်ပဲ့တင်ခတ်နေသည်ဟုထင်သည်စိတ်ထဲမှာအယူလိုထပြေးခြင်းစိတ်ပေါလာသည်သို့တော့ကိုကားမလိုက်အရာပေါ်မှာခွေကားသာနေလေသည်ဆရာဦးတက်ရှင်ဤအလံတကြားပြောလိုက်တဲ့ကိုကြားရပြန်လေပြီအိုးမင်းနေလိုက်တာမောင်တင်ထွန်းရေခမကျွန်တော်ကသာတဲ့တဲ့ထူဤဟောဒီမှာမင်းဦးလေးညနေကလာပြီးကျေးနံတစ်စောင်ပေးသွားတယ်ကျွန်တော်ကခက်အေးအေးဖြစ်မင်းကျေးနံဟုတ်လားဆရာဆရာဦးတက်ရှင်သည်စာအိတ်ကလေးကိုကျွန်တော်စီယူလာသည်ကျွန်တော်ကအိယာမှာထိုင်လိုက်ပြီးလက်ခံသည်ကျေးနံစာအိတ်ကိုဖောက်လိုက်ရာမနေ့ကမင်းအဖေရုတ်တရက်တည်ဆုံသွားသည်အမြန်ပြန်လာပါအမေပြာလဲကြည်လင်သောကောင်းကင်ပြင်မှမိုးကြိုးထစ်ချုံလိုက်သည်နှင့်တူပေ၏အဖေနေထိုင်မကောင်းဖြစ်နေသည်ဟုစာတစောင်းမှမရခဲ့တည်င်းအစအနာမှလည်းမကြားခဲ့မယုံကြည်နိုင်လောက်အောင်ဖြစ်ပြီးជីနန်းကိုအတန်ကြာကြောင်နေမိသည်ပြီးတော့ជីနန်းဖက်ကလွဲတာပဲဖြစ်ပါစီတော့ဟုရင်ဖို့စွာဆူတောင်းပြီးထပ်ဖက်ပြန်လေသည်မလွဲပါအမှန်ပင်ဖခင်ကြီးကြွယ်လွန်ရှာပါပြီ။အဖေဤမာတောက်တောက်ကျွတ်ဆက်ဆက်ပုံတရံသည်မျက်စီထဲမှပေါ်လာ၏။ဆရာဦးတက်ရှင်သည်ကျေးနန်းစာအိတ်ကိုဖောက်ဖက်ကလေးကကျွန်တော်အားအကဲခတ်၍ကြည်နေဟန်ရှိသည်။ထို့ကြောင့်စိုးရိမ်ကြည့်သောအတန်ဖြင့်ဘလို့ကျေးနန်းမျိုးလဲမောင်တင်ထုံးကျွန်တော်ကဆရာဦးတက်ရှင်အားမော့ကြည့်လိုက်သည်။အကျိုးအကြောင်းပြောပြရန်ကြံ၏။သို့သောစကားပြောရမရဘလို့ပြောရမည်မသိတလို့ဖြစ်နေသည်ဥတက်ရှင်သည်ပူဆိုးရင်လာဟန်တူသည်ပြောစမ်းမအောင်မောင်တင်ထွင်းရဲ့ဘလို့သတင်းမျိုးလဲကျွန်တော်ကကြေးနန်းစာရွက်ကိုတတိလီဟင်စွာနှင့်ဥတက်ရှင်တို့လှမ်းပေးနေသည်အိုကွာဆရာကကြေးနန်းစာကိုဖတ်တတ်တာမှမဟုတ်ပဲကျွန်တော်က၆ကပ်အကွဲတော့အတန်ဖြင့်ကျွန်တော်အဖေဆုံးသွားတဲ့ဟင်အဟုတ်ပဲလားအနှိမ့်စာရောက်သွားတဲ့လားဥတက်ရှင်သည်အမှန်ပင်အင်္ဂလိပ်စာမတတ်ပါသို့သောအံ့ဩခြင်းဖြင့်တတိလင်းဟင်းသွားပြီးကျေးနန်းစာရွက်ကိုယူကြည့်သေးသည်ကျွန်တော်ကမျက်ရည်ကျလာသည်ဥတက်ရှင်ကဖြစ်မှာဖြစ်ရလေအနှိမ့်စာဒုက္ခအနတ္တအင်းဖျားရှင်ကိုရောမျက်ကိုတော့စိုးမို့နေတဲ့တရားတွေပဲဖျားကိုရောမျက်တောင်မလွန်ဆန်သားတဲ့မရဏသေးမင်းမယ်
ကြီးတယ်ငယ်တယ်ရုပ်တယ်မြတ်တယ်လှတယ်အယုတ်ဆိုးတယ်မိန်းမယောက်ျားအအိုအပြိုမျက်နာမလိုက်တဲ့မရဏသိမ့်မင်းမယ်စသဖြင့်တန်ဝေကစကားမွှဲကြားနေလေသည်ကျွန်တော်သည်တဲ့ရထာတန်လည်းမကြားခြင်းကာဟွန်တန်ကိုလည်းမကြားခြင်းတန်ဝေကတန်ကိုလည်းမကြားခြင်းခေါင်းအုံတစ်လုံးကိုခေါင်းပေါ်တင်ပြီးလက်ဖြင့်ဖိထားကမကြားရအောင်လှုပ်လိုက်သည်အမြန်လိုက်ခဲဟုအမိကခေါ်သည်မနှက်ပြန်မှာပဲလိုက်နိုင်တော့မည်စိတ်ရိပ်ရှားရအောင်မည်ပေကားစီရယူမည်လေမမြမိထန်ရောက်သွားပြန်လေသည်ဖျားတော်အမိမရှိပဲပွင့်နိုင်တာမဟုတ်ဘူးဒါကြောင့်ကြွယ်ဝချမ်းသာသောမမြမိနှင့်ရင်းရင်းနှီးနှီးပင်ပေါင်တင်ဆက်ဆံရမည်ဟုဩဝါဒပေးဘူးသောအဖေအားတတိပေးသလိုနေပြန်လေသည်အိုဒါရီအကုန်မေ့ပြစ်တာကောင်းမင်းရှင်နေကြုံတွေ့သည်များကိစ္စတွေကိုမေ့ပြစ်လိုက်တာကောင်းမင်းဘာမှမစင်စားတော့ဘူးပျော့အောင်အိပ်ပြစ်လိုက်မင်းသို့တော်အိတ်ချင်းသည်တွန်းလေကန်လေလှုပ်တော့လေးနှင့်တူလေသည်တယောက်ထဲအားငယ်စွာကျင်ရသောမိခင်ဤမျက်နှာသည်မိထားသောမျက်စိထဲသို့အတင်းဝင်လာပြန်သည်လေးနှင့်တေးကွဲကွဲသားနှင့်ရှင်ကွဲကွဲနေရသောအမေသည်မြည်မြအားကိုမဲ့ရာဖြစ်ရှာမည်နီအမေဘသူနဲ့နေမည်လဲအဖေဟာသူရှာဖွေသည်များနှင့်ငါ့ကိုပညာသင်ရှာတယ်။ဦးစားနာစားစုမိမယ်မထင်ဘူး။အမေတော့စင်းရဲရှာတော့မှာပဲ။လမ်းပေါ်မှာဂျိုနာဂရမ်၊ဂျာနာနေပွားလာတောက်တောက်ခောက်ဆွဲစသောအတန်တွေစူညံလာသည်။တရထားတန်တွေဆဲသွားသည်။မော်တော်ကားတန်တွေပါသွားသည်။ဖြန်းပလက်ကလထိုင်ပေါ်မှာပတိစိတ်ရင်အိပ်ပျော်သွားသောဥတက်ရှင်ဤလက်မှပတိကုံလွတ်ကြတဲ့ကိုပင်ခေါင်းပေါ်မှာခေါင်းအုံတင်ပြီးပိတ်ထားသည့်ကြားမှပင်ကြားလိုက်ရလေသေးသည်အဖေမသားကိုမိပါအုံးမီလားဘယ်နည်းရထားပါလိမ့်သားလာမှတကြိုမှလီလားမသားမိအောင်ရထားကြီးခုံမောင်းနေသည်သားသည်ရထားပေါ်မှာပင်အိပ်ပျော်လိုက်ပါသွားလေသည်ကျွန်တော်တို့ရွာတို့မိရထားဆိုင်ရောက်တော့အခါကျွန်တော်သည်ဘုရားရုံဝင်းတစ်ခုလုံးဟိုဟိုဒီဒီရှောက်ကြည့်လေသည်အမေလာကြိုနေသည်ကိုမတွေ့အခါတိုင်းကျွန်တော်ကြောင်းပြန်တွင်အမေရောအဖေရောလာကြိုလေးရှိသည်အမေကိုယ်တိုင်နေလို့မကောင်းပါရဲ့လားအဖေကိုပြုစုရင်းပင်ပန်းနွမ်းနေအဖေသေးတော့ပူဆွေးဒုက္ခရောက်ဒီလိုနဲ့ဖျားနာမည်ဆိုလေဖျားနာနိုင်သည်ကျွန်တော်ဦးကြီးတယောက်ဝန်းခွဲနှမတယောက်နဲ့တငယ်ချင်းတယောက်တို့လာ၍ကြိုကြလေသည်တမပင်ကလေးရခင်ကနှင့်များစွာမချားလားပင်စီအကိုင်းအခက်အရွက်ရခင်ကနှင့်ခြားသည်ကကျွန်တော်အားကြိုးစို့နေသောအဖေနှင့်အမေတို့ကတမပင်ကလေးအောင်မှမတွေ့မြင်ရခြင်းဖြစ်သည်ရထားပေါ်မှတစ်တာနှင့်အရာလေးတို့ကိုကျွန်တော်တငယ်ချင်းဖဖေကခြားပေးသည်နှမဝန်ခွေမြညွန့်ကရွက်နေလေသည်ဦးကြီးဦးဆန်အေးကကွန်းသွေးတွေပြစ်ခနဲထွေးထုတ်လိုက်ပြီးနောက်ဒိုများစောင့်လိုက်ရတာငတင်ရတမြန်နေတဲ့ကရောက်မယ်ထင်တာဟာခုနှုတ်ဆက်လေသည်ကျွန်တော်တို့ရဲ့ရွာတွင်ကျွန်တော်အားတင်ထွန်းခေါ်လေခေါ်တာသိမရှိကြပဲငတင်းဟုခေါ်တတ်ကြသည်အကြောင်းမသိသူတို့ကငတင်းဟုခေါ်ခြင်းကိုရိုင်းပြသည်ဟုထင်စရာရှိတော်လဲအမှန်စင်စစ်ရင်းနှီးသောအထိပယ်ကိုစောင့်နေပါသည်ဘဲနဲ့လှုပ်ပြီးတမြန်နေ့ကရောက်နိုင်လိမ့်မလဲဦးကြီးရအစောဆုံးမနေ့ကသာရောက်နိုင်တယ်တကြိုပြီးကြပြီလားဦးကြီးကစိတ်မကောင်းသောလက္ခဏာဖြင့်အေးတကြိုလိုက်ပြီးကထိုစကားပြောပြီးဦးကြည်သည်ရှေ့မဆက်ပဲနေသည်ကျွန်တော်အလာကိုမဆောင်နိုင်ခဲ့သဖြင့်အပြစ်တစ်ခုပြုမိသလိုခံစားနေဟန်ရှိသည်ကျွန်တော်လည်းတော်တော်နှင့်ရှောက်ပတ်သောစကားရှာ၍မတွေ့သူတို့အားအပြစ်တင်ရမည်လောအပြစ်ခွင့်လို့ရမည်လောသို့မဟုတ်မယုံမလွန်ဝန်내ကြောင်းတော့သာပြောရမည်လောတငယ်ချင်းပါဖီသည်ကျွန်တော်နှမဝန်ခွေမြညွန်စီကအရာလေးကိုအတင်းဆွဲယူနေသည်ကိစ္စမရှိပါဘူးကြုတ်ရက်ပါမင်းအိုးငါဆွဲခဲ့ပါမင်းကျွန်တော်ဒီသူတို့အားငေးကြည့်ရင်စိတ်ထဲမှာဘာဖေမိမရပြီးလေပြီလားမြညွန့်ယောက်ျားရပြီးလေပြီလားစသဖြင့်မေးနေမိသည်၎င်းနောက်သူတို့နှစ်ယောက်ကရှေ့ကသွားကြသည်ကျွန်တော်နှင့်ဦးကြီးကစိတ်ငြိမ်စွာနောက်မှလိုက်ကြလေသည်အမေဘာဖြစ်လို့လာမကြိုပါလေအမေနေလို့မှကောင်းရဲ့လေလားအဖေကိုပြုစုရလို့ပင်ပန်းပြီးဖျားနေလေရောသလားကျွန်တော်စိုးရိမ်ချက်မှာအမိအတွက်သားဖြစ်သည်
အဖေအတွက်စိုးရိမ်စရာတကွယ်မှမရှိတော့ပြီ။အဖေလန်ကစုံလီပြီ။တချို့ချင်းပင်ပြီးလိပြီ။ဘာဖေနဲ့မြညွန့်တို့သည်ပစ္စည်းများကိုမြင်းလဲပေါ်သို့တင်ကြသည်။မြင်းလဲကတကယ်မြင်းလဲသည်။ရထားဟုခေါ်နိုင်စရာပုံပန်းတဲ့အရေးများမရှိ။ဦးကြီးနဲ့ကျွန်တော်တို့မှကလားလက်ဖက်ရည်ဆိုင်အနီးမှရက်ပြီးမြင်းလဲအစင်တင်ဖြစ်သည့်တိုင်စောင့်နေကြလေသည်။ကာကာကလားကကျွန်တော်အားမှတ်မိသည်ဆရာမနေ့ကပြန်လာမယ်ထင်တာနော်ကာကာနေကောင်းရဲ့လားကောင်းတယ်ဆရာကောင်းပါတယ်ကျွန်တော်အဖေကြီးမသားကိုလိုက်ပို့ပါသေးတယ်မှတ်မိသေးသည်ကျွန်တော်အဖေသည်ကျွန်တော်အားလိုက်ပို့ရင်လက်ဖက်ရည်တောက်လေးရှိသည်ထို့လက်ဖက်ရည်ကိုဆွဲသွားသဖြင့်ဘူတာယုံလာစရာကိစ္စမရှိတော့လေလက်ဖက်ရည်တောက်တက်တက်လာလေးရှိသည်တို့ဖြင့်ကာကာကလားနှင့်မိတ်ဆွေရင်နှီးသွားလေသည်ထိုခွေးကြေကောင်ကလေးကအဖေထိုင်နေရှိသောထိုင်ကုန်သည်ကဲတခင်တင်ထွန်းတောက်လေတငယ်ချင်းပါဖေကမြင်းလဲပေါ်မှာခေါ်လိုက်ခြင်းဖြစ်သည်ကျွန်တော်မှာအံ့အားတင်သွား၏တငယ်ချင်းပါဖေသည်ကျွန်တော်အားဘလို့စိတ်ကူးဖြင့်တခင်တင်ထွန်းဟုခေါ်လိုက်ပါသနည်းအခါတိုင်းဆိုရင်ကျွန်တော်အားငတ်တင်းဟုခေါ်လေးရှိသည်နောက်မှသိရသည်မှာရန်ကုန်မှကျွန်တော်တခင်လှုပ်သွားပြီဟုကြားရသောအခါတငယ်ချင်းပါဖေကလည်းသူရွာမှသူတခင်ပါဖေအဖြစ်ခံယူခဲ့လေသည်ဘူတာယုံနှင့်ကျွန်တော်တို့ရွာမှတိတ်မဝေးလာပါထို့ကြောင့်ပီတရာလန်းတို့ကလေးကိုခန့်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 တက်တက်ရရပြုပြင်ထား၏လမ်းဘေးနှစ်ဖက်တွင်စိုက်ထားသောတမာပင်များမှစီကားလှ၏မြင်းလဲတမားသည်သူ့မြင်းအားအလွန်ညတာပုံရသည်ကြိတ်တချမ်းမှမတူပဲတက်ခေါက်လိုက်ဇက်ကျိုးပြားနှင့်ပုတ်လိုက်လှုပ်ပြီးမောင်းလာလေသည်မြင်းလဲပေါ်တွင်မြည်သူများစကားမပြောကြသောကြောင့်မြင်းလေသမားဤတက်ခေါက်တန်းနှင့်မြင်းခွာတန်းတို့သည်ပတ်ဝန်းကျင်တွင်ပေါ်လွင်စွာပြန့်လွင့်နေသည်ကျွန်တော်စိတ်ထဲမှာဟာတတာဖြစ်နေသည်ဦးကြီးအမေကောနေကောင်းရဲ့လားနေကောင်းပါတယ်သူ့အလိုတော့ဘူဒာယုံလိုက်ခဲ့ဖို့ပဲဟိတို့ပင်မဲ့ငါတို့ကပဲအိမ်မှာနေရစ်တာကောင်းမယ်ဆိုလို့နေရစ်ခဲ့တာပဲဟာအဖေနေမကောင်းတာကအကြကြီးလားတိတ်မကြဘူးဟာကောက်ရတယ်လို့ဖြစ်တာပဲပါယောဂါတယ်လေမပြောတဲ့ပါဘူးလေကွယ်ဖြစ်တယ်ဆိုအပြင်းပြတာပဲစီးချုပ်ဝမ်းချုပ်လည်းဖြစ်တယ်ငါကတော့ဝိဇာနေရဆရာဥတာဆင်ကိုပင့်ကျင်တာလေဟာတို့ပင်မဲ့မိအမိကရောအရက်ကရောစီးယုံကဆရာဝင်ပင့်မဆိုလို့ပင့်ရတယ်ဟာတောက်ကျိုးနေခြေကြွားကလည်းတဲကြည့်တကူပြီးတော့ပါယောဂါဖြစ်တယ်ဆိုတဟာလည်းပြောမပြဘူးစီးဘဲတွင်တွင်ထိုးနေတာပဲမင်းအဖေကတော့ဘလောက်နာမလဲဆိုတာကွာငါဖြင့်ကြည်တော့မကြည်ရဘူးကျွန်တော်ဦးကြီးကအမိအကိုဝမ်းခွဲဖြစ်သည်ဖုန်ကြီးလူထက်ဖြစ်ပြီးအတော်ခင်မိသူဖြစ်၏ရှေ့ရှောင်မတော်မတန်တွင်မြည်မြပြောနေအောင်မြင်မသည်ထို့ကြောင့်ကျွန်တော်ကစကားလွှဲပစ်လိုက်လေသည်မြညွန့်အားကြော်ပေ၍မြင်းလဲရှိသူငေးကြည့်ကလိုက်ပါလာသောတငယ်ချင်းဘာဖေအားဟိဘာဖေဘာဖေသည်ကျွန်တော်ဘက်စကနေလှည့်ကြည့်ပြီးမင်းကလေငါ့ကိုတခင်ပါဖေလို့ခေါ်ပါကွာငါတခင်ဖြစ်နေတာကြာပြီကွာကျွန်တော်ကသဘောကျလွန်၍ရီလိုက်ပြီအေးအေးခေါ်ပါမယ်ကွာတခင်ပါဖေမင်းမိမရပြီပြီလားထို့အခါတခင်ပါဖေသည်ကြော်ပေထားသောမြညွန့်ဘက်သို့လှည့်ကြည့်သည်မြညွန့်ကလည်းတခင်ပါဖေအားလှည့်ကြည့်သည်နှစ်ယောက်သားပြောင်နှောက်နေသည့်အပြုံနှင့်ပြုံးပြကြလေသည်ဦးကြီးကမျက်လုံးပြုပြလိုက်ပြီးနောက်ဟေးမင်းဘာဖေကမင်းကိုစာမေးဘူးလားဘာဖေဟာမင်းရောက်ဖဖြစ်နေပြီဟာညညွန့်ကရှက်ကိုရှက်ကန်းဖြင့်ဦးကြီးဤကြောကိုတတားထုသည်ပြီးတော့ဘာဖေရောညညွန့်ပါရီကြသည်ကျွန်တော်လေးလိုက်ရီလေသည်သူဖြင့်ကြာရှည်ရီ၍မတင်တော့ပါသူများကြာသွားရင်ကဲ့ရဲ့စရာဖြစ်မည်အဖေအလောင်းမြေကြကားရှိသည်တဟာဟာတဝါဝါနှင့်နေကြပြီကောဟုမင်းငေါ်ကြပြီလေမည်မင်းတို့ညကြတာဘလောက်ကြာပြီလဲဟိတခင်ပါဖေက3လလောက်ရှိသွားပြီကွတို့ပင်မဲ့3ရက်လောက်ပဲရှိသေးတယ်ထင်နေကွမြညွန့်ကသူ့ယောက်ျားကြောကိုရှက်ကိုရှက်ကန်းဖြင့်ထုပြန်လေသည်ဦးကြီးကခက်တီတီဖြင့်အင်းမင်းအမေမြညွန့်ဝမ်းထဲမှာဝင်စားမယ်ဆိုရင်လည်းအဆင်သင့်ပဲဟမြညွန့်နေအိမ်မက်များမရဘူးလားမြညွန့်သည်မျက်စောင်းချိန်လိုက်သည်ပြီးတော့မျက်နှာမှာပျော့ပြောင်းသွားပြန်သည်ပါစင်စားနေသည်ဟုကမသိနိုင်ပါ။ရွာထဲသို့ဝင်လာသောအခါ
ဟိုအိမ်ဒီအိမ်ကလှမ်းပြီးမောင်တင်ရောက်လာပြီလားပါလာညာလာနဲ့မိကြမြန်ကြနှုတ်ဆက်ကြ၏အချို့မှာမြင်းလဲနောက်သို့ပင်လိုက်လာပြီးစကားပြောကြသည်၏ကျွန်တော်တို့အိမ်အနီးသို့ရောက်လေနှုတ်ဆက်သူကြိုးစိုးသူများလေဖြစ်လာပေ၏ရှင်တို့ဥကောထေရဖြစ်ခြင်းကြောင့်အမေသည်အိမ်တွင်မှနေ၍ပင်ကျွန်တော်လာနေပြီဖြစ်ကြောင်းသိနေနှင့်လောက်ပေပြီအမေသည်အိမ်ဝင်းဝါစီသို့ပြေးထွက်လာပြီးကြိုးစိုးထိုက်ပြီးသို့တော်အမေအားမမြင်ရကျွန်တော်ရင်မှာဖိုလိုက်ဖိုလိုက်ဖြစ်လာလေသည်ငငယ်တုန်းကအဖေအမေနှင့်ကင်းကွာလျင်အားငယ်သည့်ပုံပမာအားငယ်သွားလေသည်လောကအလေတွင်တယောက်တည်းဖြစ်နေ၏အမေအိမ်ကန်းထဲမှာလဲနေလျော့သလားကြိတ်ငိုနေလေသလားအမေသည်မိဖို့တဲထဲမှာစောင့်ကြောင်ထိုင်နေလေသည်ရှေ့ကမိဖို့ပေါ်မှာအိုတက်လုံးတည်ထားသည်မိတောင်မှာအားငယ်၏အမေသည်ကျွန်တော်ဘက်သို့တစ်ချက်သာလှမ်းကြည့်ပြီးချက်ချင်းမျက်နှာလှဲ့ကမိဖို့ပေါ်ကအိုကိုသာစိုက်ကြည့်နေလေသည်ကျွန်တော်မိဖို့တဲ့ဝင်သွား၏အမေကထိုင်မြဲထိုင်လျက်အမေအနီးမှာသွားထိုင်လိုက်၏အမေကမိဖို့ဘော်ကအိုးကိုသာစိုက်ကြည့်မြဲကြည့်လျက်ရှိ၏ထို့အိုးမှာနွားနို့အိုးဖြစ်၏အမေမျက်နှာကိုကျွန်တော်စိုက်ကြည့်လိုက်၏မျက်လုံးများတွင်ရေကြီးကလေးများဝေ့နေသည်ကိုတွေ့ရ၏အမေမျက်နှာမှာကြွေတော်မီပန်းပွင့်နှင့်တူ၏အမေနေကောင်းရဲ့လားအမေသည်အင်းဟူ၍ပြောလိုက်ဟန်ရှိ၏သို့တော်အတန်ကားစွနင့်သွားသဖြင့်အင်းဟူ၍ပင်ပိသစွာမပေါ်လာပါအမေရင်မှာဝမ်းနေကြေကွဲခြင်းတို့ဖြင့်စွနေဟန်ရှိသည်ကျွန်တော်လည်းဖိုလိုက်ဖိုလိုက်ပို၍ဖြစ်လျက်မျက်ရည်ဝဲလာသည်စကားစာလည်းပျောက်သွားလိမ့်ပြီထို့ကြောင့်ကျွန်တော်လည်းအမေကဲ့သို့ပင်မိဖို့ဘောကနွားနို့အိုကိုသာစိုက်ကြည့်နေလေသည်ကျွန်တော်တို့ကစကားမပြောငြိမ်ချက်သားကောင်းသလောက်စိတ်တွင်းမှာကစုပွက်နေကြသည်နွားနို့သည်စုပွက်ဝေတက်လာ၏အမေသည်ကြေးစွန့်ဖြင့်ဝေတက်လာသောနွားနို့ကိုပုတ်ချလိုက်၏ထို့နောက်ပကံလုံးကြီးတစ်ခုတည်းသို့နွားနို့တွေလောင်းထည့်ပြီးကျွန်တော်ရှိသူချပေး၏တောက်တလုံးနှင့်အမေပါဇက်ကထွက်လာ၏မိဖို့တဲ့အပြင်မှာကစုညံနေလေသည်ကျွန်တော်အားမေးမြန်းလာကြသူတို့ကိုရောက်ဖာသခင်ပါဖေနှင့်နှမများညွန့်တို့ကတိုင်ခံပြေးချနေလေသည်အမေသည်ဟင်အိုများနှွေးနေပြန်သည်ကျွန်တော်ကနွားနှုတ်ကိုမတောက်ဘဲအမေအားသာကြည့်နေလျာတောက်လိုက်လေဟုအမေကထပ်ပြောသည်အမေမျက်လုံးများမှမျက်ရည်ပေါင်များကျလာသည်ကိုအမေသည်အင်ကြီးလက်ဖြင့်တုပ်လျက်တစ်ချက်ပြင်းထန်စွာရှိုက်လိုက်လေသည်အော်မငိုဘဲချုပ်တီးထားရသဖြင့်အပူလုံးသည်အမေရင်ဝတွင်စွတ်တင်နေရာတောက်လိုက်လေဟုစကားအနေငယ်ပြောလိုက်ခြင်းကြောင့်အနေငယ်ချောင်းသွားဟန်တူ၏အမေနေကောင်းရဲ့လားကောင်းပါတယ်ဘာမှမဖြစ်ပါဘူးထမင်းကောကောင်းကောင်းစားရဲ့လားစားတော့စားပါတယ်နည်းနည်းပေါ့အိတ်ကောအိတ်ရဲ့လားအိတ်ပါတယ်နည်းနည်းပပပေါ့မြင်းများစားမြင်းများအိတ်မှကောင်းပါပေါ့အမေရဲ့အမေကြည့်ရတာပိန်နေဗျမင်းတော့ဝါသားပဲနော်အမေသည်အချားဟင်းအိုးတစ်လုံးကိုနှွေးပြန်သည်ကျွန်တော်ကနွားနို့တောက်နေသည်မင်းမှာရထားပေါ်နေရကောင်းကောင်းရရဲ့လားကျွန်တော်ကမိရထားစီနင်းလိုက်ပါခဲ့ပုံကိုပြောပြသည်လမ်းမှာဘာရီဝယ်စားခဲ့ပုံမိရထားပေါ်အတူလိုက်ပါရင်မိတ်ဆွေဖြစ်ခဲ့သူများအကြောင်းစသည်တို့ကိုပါထည့်၍ပြောပြလေသည်တို့ဖြင့်ကျွန်တော်တို့သားအမိသည်တတွထွဖြင့်တောက်တူမယားတွေပြောနေကြလေသည်အဖေအကြောင်းကိုကရှောင်းကွင်းသွားရင်သဘောတူစာချုပ်ချုပ်ထားသလိုဖြစ်နေ၏အမေစိတ်ထဲမှာတော့အဖေအကြောင်းပြောချင်တာတွေရှိမည်ကျွန်တော်စိတ်တွင်းမှာလည်းရှိသည်သို့တော်တယောက်တယောက်စိတ်မချမ်းမသာမဖြစ်အောင်ညှတာသောအားဖြင့်အဖေအကြောင်းကိုရှောင်ကြခြင်းဖြစ်လေသည်အမေသည်ကိုယ်တိုင်ချက်ထားသောထမင်းဟင်းများနှင့်ကျွန်တော်အားကြွေသည်နွားနို့တောက်ပြီးခါစားမှုခဏဆိုင်မအောင်ဆိုသည်ကိုပင်မရချေသို့တော်နွားနို့မြည်တို့ပင်တောက်ထားတာအမေလက်ရာကမူလာကကျွန်တော်တီကျွမ်းဘူးဆွဲမှန်ဖူးသည့်အတိုင်းပင်မပြတ်မယွင်းဖြစ်ခြင်းကြောင့်မြင်းရွှက်စွာစားနိုင်လေသည်မောင်ကြီးတော့မန်တက်ထဲမှာအောက်လင်းတက်မီချင်းထွန်းလိုက်သည်ရက်လေစွန့်ကြွေးပြီးတော့မှမန်တက်ကိုဖြုတ်လိမ့်မည်တက်မီကိုလည်းဖုန်ကြည့်ချောင်းပြန်ပို့လိမ့်မည်ဤတက်မီမှာ
ဖုံးတော်ကြီးအားကျွန်တော်တို့အဖေလူသားတော်ဓမ္မီပင်ဖြစ်သည်ဓမ္မီထွန်းလိုက်သည်ဆိုရင်ဧည့်သည်တွေတယောက်ပြီးတယောက်တဖြောက်ဖြောက်ရောက်လာကြလေသည်ကျွန်တော်မှာတိုင်ခန့်စကားပြောရသည်အမေမှာလက်ဖက်နှင့်ဆေးလိတ်တိုင်ခန့်ပြင်ပေးနေရသည်မြညွန်မှာရေနွေအိုးတိုင်ခန့်မိထိုးနေရသည်တငယ်ချင်းဟောင်းရောက်ဖလက်တဲ့တခင်ဘဖေကကျွန်တော်အနီမှာမခွာရန်ကုန်အကြောင်းနိုင်ငံရေးအကြောင်းကဘာစစ်ကြီးအကြောင်းတိုင်ခန့်မိနေလေသည်ဦးကြီးဒီကသုံးပုံဖဲဝိုင်းတိုင်ခန့်နေလေသည်ကျွန်တော်မှာတော့တငယ်ချင်းဟောင်းရောက်ဖလက်တဲ့တခင်ဘဖေဤတိုင်ခန့်မိကွန်းထုတ်ခြင်းကြောင့်ရန်ကုန်မှာလေကြောင်းရန်ကာကွယ်ရေးလေ့ကျင့်ခန်းလုပ်ပုံများဘရင်ခန်စာရီကြီးနဲ့ဒေါ်မန်စမစ်နဲ့မြို့ပြကာကွယ်ရေးမင်းကြီးဂရက်ဖန်တာတို့အကြောင်းများနန်းရင်ဝင်ဂလုံဦးစောလေထုံမင်္ဂလာကျင့်ပါပုံများမင်းတိုင်ပင်အမတ်ကြီးတဦးနှင့်မင်းမရွှင်တဦးမင်းတိုင်ပင်ဤ၆လုံးပြုကိုစော်ကစားရာမှမတော်တဆထိမှန်သွားပုံများတခင်များထောင်ကြပုံများအနောက်ဘက်မှာအင်္ဂလိပ်များစီရေးရှုံနေနေပုံများကွန်ဆာဗေးတစ်နှင့်လီဘာတီပါတီများပေါင်း၍ညွန့်ပေါင်းအစိုးရတပ်ပုံများစတာလင်အကြောင်းဟစ်တလာအကြောင်းစသည်တို့ကိုအားပေါက်လာအောင်ရှင်းပြပြောပြနေရလေသည်သူတို့ကထိုထိုသောကိစ္စတို့တွင်စိတ်ဝင်စားကြ၏တို့ရရင်သူတို့အားနားလည်အောင်ပြောပြရသည်မှမလွယ်ကူပါစတက်ဖို့ဂရက်အကြောင်းကိုပြောလျင်မြန်မာပြည်သို့လာရောက်ဖူးပုံမှာထည့်သွင်းပြောဆိုရလေသည်ပြီးလက်မှာကွန်ဆာဗေးတစ်နှင့်လေဘာပါတီညွန့်ပေါင်းအစိုးရမှစစ်အောင်နိုင်ပွဲရေးအတွက်ညွန့်ပေါင်းဖွဲ့သဖြင့်ရာဒူးဝေယူရေးအတွက်ညွန့်ပေါင်းဖွဲ့ထားသောဗမာပြည်ညွန့်ပေါင်းအစိုးရတွေနှင့်မတူပုံကိုထည့်သွင်းရှင်းပြရလေသည်ထို့သောခဲရခဲစစ်ပြောပြရခြင်းအတွက်ကျွန်တော်ညှိငွေခြင်းမဖြစ်ပါကျွန်တော်ရာသူရာသားများအပေါ်ဝေညှိညူခြင်းအထင်သေးခြင်းလည်းမဖြစ်ပါမတားအိမ်လာကြသောရက်ဆွေရက်မျိုးမိဟောင်းဆွေဟောင်းရာသူရာသားများကကျွန်တော်ပြောသည်များစူးစိုက်နားထောင်နေခြင်းနားလေပဝင်ကြသွားပုံကိုသူတို့မျက်နှာမှာထင်ဟပ်ဖော်ပြခြင်းဦးကြီးဤသုံးပုံဖဲဝိုင်းမှာလူမစီကားခြင်းစသည့်အချင်းအရာများမှာကျွန်တော်အားပေးနေပါသည်ချီးကျူးနေပါသည်အမှန်မှာကျွန်တော်သည်အဖေမသားတွင်ကျွန်တော်ရွာသူရွာသားများအားပထမဆုံးအကြိမ်နိုင်ငံရေးတရားဟောနေခြင်းဖြစ်ပေသည်လူအပေါင်းတို့ကကျွန်တော်အားအာယုံဆိုင်နေသည်ဂယုဆိုင်နေသည်ကိုတွေ့မြင်ရသောအခါကျွန်တော်အမိသည်လည်းကြေနပ်နေဟန်ရှိသည်တအအတွက်ဂုဏ်ယူနေဟန်ရှိသည်ထို့စကားဝိုင်း၌ကျွန်တော်စကားမပြောသောအခါရွာသူရွာသားများကကျွန်တော်အဖေအကြောင်းကိုပြောကြသည်ကျွန်တော်အဖေအလူအတန်းရဲ့ရောပုံကျွန်တော်အားရှင်ပြုစဉ်ကရွှေတင်ကရွှေမတ်စီရွှေမူးစီတို့ကိုစိတ်လိတ်ထဲမှာထည့်ပြီးဝေပုံဥဖုံးမူရုပ်သေးငါးစဉ်ကငွေ90ကျပ်ထည့်ဝင်ပုံစသည်တို့ကိုလုံးစီပတ်စီပြောကြသည်အဖေသည်တက်တီအမတန်ကောင်းသည်ဟုလည်းပြောကြသည်ဖျားပွဲ၌ဇာဝီဒုတ်တချောင်းနှင့်အုပ်ချုပ်ခဲ့ပုံမှာစာ၍မြို့ကဂိုင်းအုံဆရာတော်ကြီးနှင့်ပထန်တရားညင်းခုံခဲ့ကြပုံအထိတက်တီဤအမျိုးမျိုးသောပုံတံတန်းတို့ကိုထုတ်ဖို့ကြည်ကျူးကြကုန်သည်အမှန်အဖြစ်မသားအိမ်မှာသူတို့ပြောကြတာတွေနားထောင်ရင်ဖြင့်ကျွန်တော်တို့မြန်မာထုံးစံအရာတည်တည်နေမှာရက်လေဆွန့်ကြွေတည်နေအထိခုနှစ်ရက်သာကာလသည်မတိမီကအမှုမဲ့အမှတ်မဲ့ထားခဲ့သောတည်သူဤအရေးအချင်းများကိုတစိမ့်စိမ့်ဖော်ထုတ်ကြည်ကျူးသောကာလဖြစ်သည်ဟုကျွန်တော်နားလည်လာပေသည်ထို့မြမကသည်သူတို့သည်အကောင်အဆိုးနှစ်ခုကြားရှိနန္ဒမိတ်မြင်းချောင်းပေါ်မှာရှိသောကိစ္စများကိုလည်းအကောင်းဘက်သို့ဆွဲ၍ပြောသားသည်ကိုတွေ့ရသည်ဥပမာကျွန်တော်အဖေသည်ပေါက်ပြောတတ်၏ထို့အချက်ကိုသူတို့တဲကများစွာတို့သည်အရင်ကများစွာနာတာခံခဲ့ဖြစ်ခဲ့ပေမည်အဖေအားမုန်းကောင်းမုန်းခဲ့ပေမည်ယခုတော့ကျွန်တော်အဖေသည်စကားပြောပွင့်လင်းပြတ်သားသည်ဟုချီးကျူးကြလေသည်ကျွန်တော်အဖေသည်လှူဒန်းရာမှာရဲရောချင်းရောမီတို့ရာတွင်ငွေပေးငွေယူတို့မဟုတ်အခြားအပိအယူကိစ္စများ၌အနာမခံသူတစ်ချက်ကိုတစ်ချက်ဆိုသောသဘောကိုလက်ကင်ပြု၏ယခင်ကဗဖေအားထိုအချက်ကိုအကြောင်းပြု၍ကတ်တက်သည်ဟုပြောကြ၏ယခုမသားအိမ်၌မူအဖေသည်စိစက်သည်ဟုဆိုကြ၏ကျွန်တော်အဖေ၏မကောင်းသောအကွက်များကျွန်တော်ကိုယ်တိုင်အပြစ်ခွင့်မလွတ်နိုင်သောအချက်များကိုယခုအခါဖော်ပြနေကြလိမ့်မည်ဥပမာကျွန်တော်အဖေသည်တောက်စားမှုရစ်တတ်၏မူးရစ်ပြီးဆိုရင်ရည်စရာလေးဖြစ်တတ်၏သူများအားစော်ကားတတ်သည်လည်းရှိ၏ယခုမူအဖေ၏မူးရစ်တတ်သောဓလေကိုပျော့တတ်သောဝါသနာဟုဆိုကြပြီး
ကျွန်တော်တို့ရဲ့ဘာသာရေးကိုအခုတခါဖက်ပြပေးစင်းတဲ့စာအုပ်ကတော့စောကားတော့အမိအားရိုက်တာတွေအားလုံးခွင့်လွှတ်လိုက်ကြသည်။မူပီရည်စရာပြောဖို့ရည်စရာဖြစ်ဖို့ရည်စရာလုပ်ပုံတွေကိုသာပြောရည်နေကြလိမ့်မည်။အိုလောကတေတော်သူကိုခွင့်လွှတ်နိုင်တယ်လို့ရှင်တော်သူအချင်းချင်းခွင့်လွှတ်နိုင်ကြလိမ့်မိမြကောင်းမည်နီ။မိမြအာဃာတာတွေနေသွားလိမ့်မည်နီ။ နောက်တနေ့မနက်စောစောကျွန်တော်ဒီတင်ကြိုင်တို့သွားလေသည်ကျွန်တော်တို့ရွာတင်ကြိုင်ကတာယာတော်တင်ကြိုင်ဖြစ်သည်ထို့ကြောင့်လဲရွေရောက်နေတော့ကျွန်တော်တို့ရွာသားများသည်တည်ရင်တို့ရွာမှာပဲတည်ခြင်းနဲ့ဟုပြောစမဲ့ပြုကြခြင်းဖြစ်လေသည်အုတ်နေတော့မကြီးပင်ကြီးများကြောင့်စိန်လန်းဆိုပြေသည်တရုတ်စကားပင်များအနှံ့အပြားစိုက်ထားသည်ကံကလေးတစ်ခုကလည်းရှိသည်ထို့ကံပေါယူမှာတရုတ်နှင်းစီပင်များနှင့် ဆက်သွားဖို့ရုံများစီကားစွာပေါက်နေသည်တင်ကြိုင်မြေပေးပက်လေတွင်ကထန်းပင်များစီတန်းဆိုင်ထားဤပြတ်သက်ကလေးများဖြင့်လှပတင်နေစွာအုတ်ကူကလေးများလည်းများပြဤတရက်နှကုံတင်ရာဆရက်ကလေးကလည်းမကြီးပင်များအောင်မှာတည့်ရက်လှပစွာတည်နေလေဤကျွန်တော်တို့ရွာမှာတင်ကြိုင်သည်တကယ်လှပသားရာဤဤသို့လှပသားရာအောင်ဘသူပြုစုထားသည်ကိုကကျွန်တော်မသိပါသို့တော်ပြုစုသူသည် ထူကြသောအတွေ့အခေါ်ရှိသည်ကိုကတည်နိုင်ပါသည်အเจ้าမှာများသောအဖြင့်ကျွန်တော်တို့မြန်မာများသည်မတာဖို့တွားရသည့်အချင်းကလွဲ၍တင်ကြိုင်ကိုမျက်နာလွှဲထား၍မိထားလိုသောကြောင့်ပါသည်အဖေအလောင်းကိန်းအောင်ရာအုတ်ကူကလေးကယိုယိုကလေးဖြစ်၏ပြတတ်မပါပုံအစင်မပါတလားအဖို့တင်ထားသောတစ်တာပုံတရက်နှင့်တူသည်ကျွန်တော်သည်အဖေကူမှထိုင်ပြီးယူသေးစွာဦးချသည်အဖေနှင့်ကျွန်တော်နောက်ဆုံးတွေ့ကြသည်မှာ ရန်ကုန်မြို့မှာဖြစ်လေသည်ကျွန်တော်ဒီကြောင်းပိတ်လို့မှအိမ်မပြန်နိုင်မဲနိုင်ငံရေးတဲ့ပြည့်ဝင်နေသည်ကိုစုရန်ပူရန်ကြိမ်းမောင်းရန်ရန်ကုန်သို့လာခဲ့ခြင်းဖြစ်လေသည်ဟိုတုန်းကတော့အဖေအားမကြေနပ်ခုတော့ငါအဖေဟာငါ့ကိုကြီးပွားတိုးတက်စေခြင်းလို့ဒီလိုစုပူကြိမ်းမောင်းလာပဲဟုစင်ကြင်မိသည်အုတ်ကူကြည့်နေရမှာအဖေအလောင်းပုတ်တရံသည်ကျွန်တော်မျက်စီထဲမှာပေါ်လာလေသည်ငြိမ်သက်ချမ်းမြ
က်ကစစ်စစ်ကလေးပိတ်နေ၏ကျွန်တော်တို့သားအမိဘဝတည်မြဲရေးအတွက်စောင့်ထိန်ကြည့်ရှုရာရှာရဖွေရဖြင့်အလုံများခဲ့သောမျက်စိအစုံသည်မှိန်နေလေပြီအဖေသည်ခဏခဏထမ်းရည်မှုလေးရှိ၏တခါတခါအရက်ဖြူတောက်လေးရှိ၏မူးရစ်ပြီးဆိုလျင်အမိအားနှိမ့်ဆက်၏စုပူကျိမ်းမောက်ရိုက်နေ၏ထိုဟာကိုငငယ်ရွယ်ရွယ်ကလေးကမြင်တွေ့ခဲ့ရသောကျွန်တော်သည်အဖေအားစိတ်နာခဲ့၏အမှန်အဖျင်ကျွန်တော်စိတ်ထဲမှအခဲမကြီးကြည်ပြင်းသည့်တိုင်ကြံ့နေ၏ယခုအုတ်ကူရှိမှထိုင်ဝှက်ချရင်းခြေပစ်လိုက်ပါသည်အဖေတို့သည်ကျွန်ကလာမရတော်သူဆိုသောစကားမျိုးနားထောင်ပြီးကြည်ပြင်းခဲ့သည်မဟုတ်ပါလောမိမဟူသည်တို့ရှိမသည့်ထင်မိထင်ရာပြုတ်တက်စွာတည်ဟူသောဆုံးမစာမျိုးကိုဖက်အံခဲ့ကြသည်မဟုတ်ပါလားမိမသည်ခွေထီလောင်မှမမြန်းဟုပြောတတ်ကြသည်မဟုတ်ပါလားဒီလိုအယူအဆမျိုးတွေတက်ခံရှိနေသောအုံနောက်သည်ရင်မူးသွားသောအခါမိမနှင့်ပတ်သက်၍ရစရာမရှိအောင်မှားယွင်းသောအယူအဆများပေါ်လာမည်မှာဓမ္မတာပင်ဖြစ်၏အဖေသည်သူ့ထက်ပစ္စည်းဥစ္စာနှင့်ဩဇာတိတ်ကမှပုံမှုများပြသူများနှင့်သူ့အထက်လူကြီးများ၏ဖိနှိပ်ခြင်းကိုခံရ၏အနှိမ်ခံရ၏စော်ကားမော်ကားအပြုခံရ၏ထိုဝင်တို့ဝင်ပိုးတို့သည်သူ့အားပိနေ၏အဖေသည်ထိုဝင်တို့ဝင်ပိုးကိုဘလို့တွန်းလှန်ဖယ်ရှားရမည်မသိထို့ကြောင့်မူတိုင်းမူတိုင်းအမိအပေါ်ပုံချ၏အမိအားစော်ကား၏စူပူကျိမ်းမောက်၏ရိုက်နှက်၏ဩအဖေရဲ့တူးတဲ့ပိုင်အပြစ်မဟုတ်ပါပဲကလားခိရဲ့အပြစ်စနစ်ရဲ့အပြစ်ငငယ်ကကျွန်တော်သည်ထို့အခဲမကြေမှုကြောင့်အဖေအပေါ်တွင်အချစ်ပေါ်ခဲ့သည်အဖေသည်ဘာကြောင့်ကျွန်တော်သည်လိုဖြစ်ရသည်ကိုမသိသို့တော့ကျွန်တော်၏ပေါ်သောအချစ်ကိုခံစားမိဟန်တူသည်ထို့ကြောင့်သူအားကျွန်တော်ကလေးလေးပင်ပင်ချစ်အောင်လုပ်သည်ဥပမာကျွန်တော်အိပ်ပျော်နေတော့အိုက်မာဆို၍ရက်ခတ်ပေးသည်အိပ်ပျော်နေတော့ကျွန်တော်ကထိုဟာကိုမသိနောက်မနေ့ကျတော့အဖေကညကမင်းအိုက်မာဆိုလို့ငါရက်ခတ်ပေးတယ်ကွာဟုပြောလေရှိ၏ပြီးတော့မကြာခဏကျွန်တော်တို့သားအမိအတွက်သူဘလောက်အလုပ်လုပ်ရကြောင်းပြောလေရှိ၏ဟိုတုန်းကအဖေသည်ဒီစကားတွေပြောတော့အနှင်းငယ်ကြွားတယ်ဟုထင်သည်ကျေးဇူးတင်ခံခြင်းလို့တမင်ပြောနေသည်ဟုယူဆကကျွန်တော်သည်အဖြစ်အပေါ်တွင်ကျေးဇူးတင်ရန်ညှင်းဆန်ခဲ့လေသည်
ခုအုပ်ကူမှာဝေချရင်ထို့သို့သောကျွန်တော်ဤကျေးဇူးကံမှုများကိုခြေဖြတ်လိုက်ပါသည်အဖေမှာအပြစ်တွေရှိခြင်းရရှိမည်ဒုနှင့်တေရှိကောင်းရှိမည်ထို့သောကျွန်တော်တို့အားအသက်နှင့်ခန္ဓာကိုယ်မြင့်အောင်လှုပ်ကြွေးပြုစုခဲ့သည်ကျွန်တော်ပညာတတ်ဖို့အဖေပို့အလုပ်လုပ်သည်အဖေအစာအတောက်ချိုးချန်သည်အနေအထိုင်မှာခြွေတားသည်ထို့ကြောင့်ကျွန်တော်အသက်ကျွန်တော်ဘဝကျွန်တော်ပညာများအတွက်အဖေကကျေးဇူးရှင်တကယ်မှန်ပေသည်ကျွန်တော်ဒီအဖေကျေးဇူးတွေကိုခုအုတ်ကူရှိမှမှကောင်းကောင်းသဘောပေါက်တော်သည်မတည်ခင်ကသဘောပေါက်တော်ကောင်းလေစွာခုတော့တေမအလောင်းမြေရောက်မှအုတ်ကူရှိမှမှအဖေကျေးဇူးတွေတည်တော်လွန်ကုန်ပြီကျေးဇူးမဆက်နိုင်တော့ပြီကျွေးတုံကျွေးလဲမွေးတုံမွေးလဲမလုံနိုင်တော့ပြီကျွန်တော်ရင်ဒီလှိုက်ဖို့လာသည်ကြေကွဲခြင်းဝမ်းနေခြင်းလွမ်းဆွတ်ခြင်းလှိုင်းလုံးများသည်ရင်တွင်းမှအုံကြွားဆုတ်တက်လာသည်မျက်ရည်ပေါင်များလည်းပြိုင်တူကြလာလေသည်ကျွန်တော်သည်မျက်ရည်ပေါင်များကိုမတုပ်ပါမျက်နာပေါ်မှာလိမ့်၍လိမ့်၍ဆင်းရန်ခွင့်ပြုထားလိုက်ပါသည်အဖေသေးခြင်းအတွက်ပထမဆုံးကြသောမျက်ရည်ရိုသားဆင်ကြဲသောမျက်ရည်ဒီအတိုင်းနေပါစေပြီးတော့နောက်ထပ်ဥချပြီးထလာခဲ့သည်မကြီးပင်ပေါ်မှပြိုင်နှကောင်သည်ကန်ထဲသို့ထိုးဆင်းသွားလေသည်ထန်းပင်ပေါ်မှကြက်တူ၍သည်ဂီးကနဲမြည်လိုက်သည်ဖဲအပင်ပေါ်ကနေ၍မြည်သည်မသိဂျိုးကူတန်ကတာယာအေးများလှ၏ဇနီးလောင်ရွေးရန်အမေနှင့်တိုင်ပင်ခြင်းရက်လေစွန့်ကြွေးပြီးလေပြီကွယ်လွန်သူဖခင်ကြီး၏ဂုံကျေးစုကိုတက်တာဖော်ထုတ်ကြသောတည်င်းပတ်ပြီးဆုံးလေပြီရက်ရွာပြန်ရောက်လာသောကျွန်တော်သည်လည်းအသည့်အစံမဟုတ်တော့ပြီထို့ကြောင့်ကျွန်တော်တို့အိမ်မှာလူအဝင်အထွက်နှဲသွားလေပြီကျွန်တော်တို့သားအမေနှစ်ယောက်ရှိရေးဆွေးနွေးတိုင်ပင်ရန်အခွင့်သားဆုံးအချိန်ဖြစ်ပေ၏အမေသည်ကျွန်တော်အားယူရသည်ညတာသည်ထောက်ထားသည်အဖေမဲ့သောသားဖြစ်လို့အထူးယူရညတာထောက်ထားဟန်တူသည်ကျွန်တော်ကလည်းအမေအားယူရသည်ညတာသည်ထောက်ထားသည်မုတ်ဆိုးမှမိခင်ဖြစ်လို့အထူးပင်ညတာထောက်ထားပေသည်အမေသည်ကျွန်တော်အားလောကတွင်တွေ့တာစရာတစ်ခုတည်းအဖြစ်ဖြင့်ပို့လို့ချစ်လာပုံပေါ်၏ကျွန်တော်ကအမိအားလောကတွင်အစာထိုးမရနိုင်သောမိမမျက်တူအနေနှင့်ယုံကြည်အားထားလာပုံပေါ်၏ကျွန်တော်ကအမိအားလောကအလဲတွင်အကအကွယ်အမဲ့ဆုံးသောမိမသားအဖြစ်ဖြင့်တနာစိတ်ပူလာ၏အဖေကွယ်လွန်ပြီးနောက်အမိနှင့်ကျွန်တော်ကြားဝဲအသည့်ဖြစ်သောဆက်ဆံရေးနှင့်အသည့်ဖြစ်သောစိတ်တဘောထားတို့ဖြစ်ပေါ်လာလေသည်ပုံမူတိမ်မွေ့သောဆက်ဆံရေးနှင့်ပုံမူမြင့်မားသောစိတ်တဘောထားတို့ဖြစ်ကုန်၏ငါသာရန်ကုန်မပြန်မဲဒီမှာပဲနေရင်ကောင်းမှာပဲကွယ်ကျွန်တော်ကရန်ကုန်မပြန်ဖို့စိတ်ကူးထဲမှာတခါမှထည့်မကြည့်ဘူးသည်အမေကဒီစကားပြောလိုက်တော့ဘလို့ဖြစ်ရမည်မသိဖြစ်သွား၏ညိုးငယ်စွာနှင့်အမေမျက်နှာကိုအတန်ကြာစိုက်ကြည့်နေပြီးနောက်မှဟုတ်တယ်ဒီမှာပဲနေနိုင်ရင်တော့ကောင်းမှာပဲဒါပေမဲ့ကျွန်တော်ဒီအမေထံမှမျက်နှာလွှဲလိုက်သည်အမေကကျွန်တော်ထံမှစကားဆက်ကိုနားဆွရင်ကျွန်တော်အရေးအချီကိုသာအကဲခံနေလေသည်ရန်ကုန်မပြန်မဲမဖြစ်နိုင်စရာဘာအကြောင်းရှိသလဲမမေရရဘာအကြောင်းမှမရှိအသက်မွေးမှုအလုတ်အကိုင်းမြင်းမြဲဆွဲဆွဲမရှိနိုင်ငံရေးလုပ်နေပါသည်ဟုအကြောင်းပြရန်ကလည်းဘာတာဝင်မှတတ်တတ်မှတ်မှတ်မရှိအချစ်တန်ရုံးစဉ်ကြိုးတွေကလည်းခက်ရွရော်သာဖြစ်ပေသည်တို့ပါလျက်လဲကိုရရွာမှာအမေနှင့်သာအတူနေပါမည်ဟုတထစ်ချဝင်မခံနိုင်ဖြစ်နေ၏အမေကျွန်တော်နဲ့ရန်ကုန်လိုက်နေရင်ကောင်းပါပဲအမေဒီထို့အချက်ကိုစိတ်ကူးထဲမှာထည့်ကြည့်ဘူးဟန်မရှိပေကျွန်တော်ကိုငေးကြည့်ပြီးကြောက်နေလေသည်အမေမှာကျွန်တော်နဲ့ရန်ကုန်လိုက်နေနိုင်ရန်လုံးဝအကြောင်းမရှိပေရွာမှာမြေနှင့်ရာနှင့်အခြေဆိုင်နေသူဖြစ်သည်ဈေးဆိုင်ကလေးလည်းရှိသေးသည်နှံတိုးပဲတိုးအနေအချင်းငွေချေထားခြင်းကလည်းရှိသေးသည်အင်းငါသားနဲ့လိုက်နေနိုင်ရင်ကောင်းပါပဲဒါပေမဲ့ရန်ကုန်မြို့ကြီးမှာမနေတတ်ပါဘူးကွယ်အမေရဲ့တောနယ်ရန်ကုန်အနေအထိုင်အစားတောင်မှာမတူတာတော့အမှန်ပါပဲတောမှာလို့ကြဲကြဲပြက်ပြက်တော့မနေရဘူးအစားအသောက်ကလည်းဈေးကြီးတယ်ဒါပေမဲ့နေနေကြတော့လဲကောင်းသွားတာပါပဲကျွန်တော်ကဒီစကားပြောတော့အမေကရန်ကုန်မှာကျွန်တော်နေရပုံထိုင်ရပုံကိုမေးလေသည်အမေအားကျွန်တော်ကြွားဝါမနေပါပေဒကဝင်းဆရာဦးတက်ရှင်ဤအခန်းမှာအိယာတဏိယာစာအတွက်အချိုးကြအခပေးနေရပုံအောက်ထက်ကမိ गो တွေအပေါ်တက်လာပုံ
အတူနေဘလောက်စရာကိုတင်အေးနှင့်တခုတည်းသောပက်လက်ကလထိုင်အတွက်မကြာခဏနေရလူရပုံများနှင့်တကွလုံးစီပစီပြောပြလိုက်လေသည်အိုးငါသားမှနေရတာဆင်းရဲလိုက်တာကွယ်ပညာတွေတလောက်တင်ထားပြီးဖြစ်မှဖြစ်ရလေအမိအတန်သည်နှစ်သွားလေသည်ညာစွာစိတ်တိကြိုက်သွားဟန်တူ၏အမေစိတ်ထိကြိုက်သွားအောင်ဒါရီပြောခြင်းမဟုတ်ပါကျွန်တော်အဖြစ်မှန်ကိုသိအောင်သာပြောခြင်းဖြစ်လေသည်မင်းဟာကအမေလိုက်နေတော့နေစရာရှိမှာမဟုတ်ဘူးအိုးဒီလိုလဲဘယ်ဟုတ်မှာလဲအမေရဲ့အမေသာလိုက်နေမယ်ဆိုရင်ကျွန်တော်အခန်းတက်တက်ငှားမှာပေါ့အိမ်တလုံးတက်တက်တောင်ငှားနိုင်တာပဲအေးလေဟုတ်တာပေါ့ငါသားလုပ်ချင်းဖြစ်မှာပါပဲမင်းအလုပ်ကပါတယ်မင်းအဖေကပြောပြပါရဲ့တည်င်းစာတိုင်းမှာဘာဆိုလားအက်ဒီတာလုတ်တယ်လေအခုတော့မလုတ်တော့ဘူးအမေရဲ့အမေကအံ့ဩသွားသည်အိုးဒါဖြစ်ငါသာဘာလုတ်နေသလဲနိုင်ငံရေးပဲလုတ်တယ်အမေမှာပူအံ့ဩသွားဟန်ရှိသည်နိုင်ငံရေးလုတ်တာပတ်စံရသလားဘယ်ရမှာလဲအမေရဲ့အမေမျက်နှာသည်စိတ်တော့ကဖြင့်ညှို့ချသွားလေသည်ဒါဖြင့်ငါသားဘလို့စားတောက်နေသလဲအမေဤစိုးရိမ်ပူပန်မှုပြေပြောက်စေအံ့သောငါကျွန်တော်ကအရေးမကြီးဟန်ဖြင့်ဒါခက်တဲ့ပြဿနာမဟုတ်ပါဘူးအမေရဲ့ကျွန်တော်တို့တခင်နိုင်ငံရေးလုပ်တယ်ဆိုတာဗမာပြည်အဝမ်းအကုန်ကိုယ့်အိမ်မှတ်ပါကိုယ့်ရာမှတ်ပါဆိုတဲ့အတိုင်းသဘောထားပြစ်လိုက်တာပါပဲကိုချိုးစွန်နေဆိုတာဒါမျိုးပေါ့အမေရအမေကမယုံကြည်နိုင်လောက်အောင်အံ့ဩနေလေသည်ဒါဖြင့်ငါသားရဲ့မိဟာကအခြေမရှိအနေမရှိပေါ့ခြေတလုံးအိမ်တိုင်းပေါ့ဟုတ်တယ်အမေဒါအမှန်ပဲအမေသည်အံ့ဩယုံသာအံ့ဩသည်ကျွန်တော်ဤခြေတလုံးအိမ်တိုင်းအဖြစ်အတွက်ကျွန်တော်အပေါ်ဝယ်အထင်သေးခြင်းလုံးဝရှိဟန်မတူပညာတွေဒီလောက်တက်ထားပြီးမှကွယ်ဖြစ်မှဖြစ်ရလေပညာတွေတက်ထားတော့လုံရိုးလုံစင်ဆိုရင်ရှားဒူးဌာနန္ဒရာရှားရမယ်စီးစိမ်ဥစ္စာတိုးပွားအောင်လုပ်ရမယ်ဒါပေမဲ့ကျွန်တော်တို့သခင်တွေကဒီလိုလုံရိုးလုံစင်တွေကိုမလုပ်ဘူးစွန့်ချင်းကြီးစွန့်ကြတယ်အများကောင်းစားရည်အတွက်ကိုကျိုးစွန့်ရတယ်ဆိုတာဟာဖျားကြိုက်တဲ့အလုံးမဟုတ်လားအမေအေးလေငါသားတို့ကပညာရှိဆိုတော့အမေကငါသားလောက်တာမကောင်းဘူးလို့ပြောစရာမရှိပါဘူးအမေဒီကျွန်တော်အားအထင်ကြီးလျက်ရှိဟန်တူသည်သို့တော့ကျွန်တော်တို့ဤခြေတလုံးအိမ်တိုင်းဘဝကိုကထောက်ခံရမဆိုထားပြီးနားပင်လည်နိုင်ဟန်မရှိကြီးဘာမှမပြောတော့ဘဲကျွန်တော်အားငေးဆိုင်ကြည့်နေသည်ကျွန်တော်ကအိန္ဒိယလွတ်လပ်ရေးအတွက်ဂန္ဒီ၊နေယူ၊ဒေဆိုင်းစသောခေါင်းဆောင်ကြီးများဝင်းငွေကောင်းသောဝစ်လုံရာထူးကြီးများနှင့်ဥစ္စာစီစဉ်ကိုစွန့်လွတ်ပုံတခင်ပစိန်ကိုကြီးနုကိုအောင်စန်းကိုပါဟင်းစသောလူငယ်ခေါင်းဆောင်များအလားအလာကောင်းသောတက္ကသိုလ်ပညာများကိုစွန့်လွတ်ပုံစသည်တို့ကိုပြောပြနေလေသည်အမေကကျွန်တော်ပြောသည်များတွင်များစွာစိတ်ဝင်စားဟန်ရှိ၏ကျွန်တော်အယူအဆများကိုတက်ညာထောက်ထားလေးစားဟန်လည်းရှိ၏အဖေသာဆိုရင်စူးလိုက်ကျိမ့်လိုက်မည်ဖြစ်ခြင်းအမေကတော့အေးမြွေချစ်စရာကောင်းသောအမှုအရာနှင့်နားထောင်နေပေသည်ကျွန်တော်ပြောစရာကုန်၍ပြုံပြုံကလေးမျက်နှာထားပြီးအမေစကားကိုစောင့်စားနေလိုက်သောအခါငါသာမိမယူရင်ကောင်းမယ်ကျွန်တော်မှထိတ်လန့်တကြားဖြစ်သွား၏မဟုတ်တာအမေရအမေကလီးနက်စွာနှင့်တိမ်မွေ့စွာပြုံးပြီးမဟုတ်လို့မဖြစ်ဘူးငါသာမိမယူရမယ်ကျွန်တော်ဘာထက်ပြီးပြောရမယ်မသိခင်အမေကအခိုင်အမာဆက်ပြောပြန်သည်မင်းမိမယူမှဖြစ်မယ်ငါသားတွေ့ထားတာမရှိသေးဘူးလားအမေတော့တွေ့ထားတာရှိတယ်ဤပြဿနာတွင်ကျွန်တော်စိတ်မဝင်စားပဲမနေနိုင်တော့ကြီးမိမယူတော့မည်ဟုစိတ်မပိုင်းဖြစ်ရသေးအောင်တော့ကျွန်တော်တို့အရွယ်မှာမိမအကြောင်းစိတ်မဝင်စားပဲနေနိုင်တော့အရွယ်မဟုတ်ပေထို့ပြင်ဒီကိစ္စမှာအမေနှင့်တိုင်ပင်ခြင်းသည်အရင်နှီးဆုံးသောတိုင်ပင်ခြင်းဖြစ်နိုင်ပေသည်ကျွန်တော်လည်းတွေ့တော့တွေ့ထားတာပေါ့အမေရဲ့တွေ့တာမှအများကြီးပဲဒါဖြင့်ပြောပြစမ်းပါဦးတယောက်ယောက်ကိုရွေးထားပြီးသားလားမရွေးရသေးလဲအမေပါဝင်ပြီးရွေးဆန့်ရအောင်အိုးအမေတွေ့ထားတာအရင်ပြောပြစမ်းပါဦးအမေကကျွန်တော်တို့ရွာနှင့်အနီးဆုံးဖြစ်သောမြို့ကလေးမှာဥပဒုနှင့်မက်ပေဝါတို့ကိုတည်တည်မဟုတ်လားဟုမိကျင်မှအစာချီပြီးတွေ့ထားသောချွေးမာလောင်အကြောင်းပြောပြသည်ရုပ်ကတော့ချော်လေမချော်ဆိုလေမဆိုတူတဲ့တော်တမိဖြစ်သည်မြေအေက900ကျော်ရှိသည်ချောင်းကန်နာမှမြေရီသာများသည်စိတ်နှစင်စားရှိသည်လိမ္မာကျွွန်သည်ရ
chào khăm lang đồ đi tâm mệt là à, ba à số nhà nhà chú má mày lâu xí chén, lê đi nhà đi mày mày trang bị ít ít nề xí chén đi, anh mi gà đi nào xong ở chợ cũ nhà chọn nhà đất đi, à số nhà nhà chú lâu yên hồ biển chỉ suy nề nhà mày, à phi anh mi này khoe nề nhà mày, tu lô gà này tu lê tâm mi này mày khoe chén bù, anh mi gà này ta này vui vui mày nề chén bù, ta chẳng anh mi gà rồi tháp chú ra bé, bi rồi mày khai gà lấy má đi. Phía xí xí ra gồ xa bú mà khát bá bú. Lênh má ra gồ xa bú khát đê. Đá bê mẹ lì. Em mì gà rô lù ngay chê mít đá xí bú gà. Bà tà nà bê lù thê nè. Tì rô mì mà rì chê bì tà xí yên ạ tìm mà tài tò má bú. Kê, mì trùi thà rà rì bèo bèo xa má ô. Chân nò má bà tù gà xa bèo yà mì hù bè mò yì khuê tà. Tô chàng trùi gà tì ạ xì xì ạ tài bèo yàn bèn xê gù tì. Huyên nì phê ạ chàng ngà xa bèo yì. Em mẹ nó tụ ở trong thê bèo bù bì mà lù bà. Chân nó cú rai ngà bẹp bì tà phía tì. Hồ rô ngà ở dưới mù phía bì mẹ. Chắc khu dù yà bù ở dưới nền gà bì bèn lê sinh ra lại đó. Lâu ngà mà phía nài chào y sà xóa tà bò bào nì lì tì. Lạc gạo bì anh đang bè dù yà nài. Chô chô chân tì ở sông ở phía bì nài đó ở trong mà hậu trong tùy yà tì. Em mẹ gà lê huyên nì phía à lưu lê nền bì bè lại lì tì. Mẹ mẹ ủ ở trong bù bào phía bì tùy ra mà xa yì. Chân nị ạ trị ạ trị ạ nị gù bà, ạ lông dông bèo bà tì. Ả mì gà bèo xuyên ạ yà dọa nà thang tì. Mẹ miệng ụ ạ, mẹ miệng mà trùy ạ kì ngà bè. Chuy mà lạ ạ phía bèn chân nị bì hù dì dì ạ bèo lại tì tì. Mẹ khen tì ạ cháu xa lại tò ạ khá. Ngà tà gà, ạ trò bò tò bà gà lạ. Hù mẹ thị tà thị, mẹ chà chà lại tì tì. Ả mì tì mẹ miệng ụ ạ bò wè xe nhu nè nè bì phì yuè. Ả xa nài Nàng mà trả thật bó trả lạ bóng bó tì. Đi tâm mì gà lì gà lì chết dì à gàng nà bì. Hù à bà dì à bèo lại tì tì. Mà khiến tì à chân nò gà. À chì yà xanh thà chà yà à hù xà yì gà yì. Mà khiến tì gà bèn phì bóng gù à mì à bèo bèo bì tò à khá. À mì tì mà khiến tì à tà nà nì tì. À lùn lì mà rè tâm mì gà lì hù lè thô bò chì chù nì lì tì. À mì. Đi nì à mà yù chè yà yên bà tù gù yù mà lì. Hù chân nó gà mì lại tỏa khá, à mì gà, mà xài mà trọa. Tâm mì chì mẹ miệng ủ gà lè chết dì à gàng nà bè. Tâm mì gà lì mẹ khen tì gà lè chết dì à gàng nà bè. Hù á yà bèo xuyên dọa phì lại tì. Bì rò mà miệng nà gù tì nhì lại bì. Đà bì mẹ, tà khu rò ngà tà thè xin xà yà mẹ. Mẹ khen tì gà ngây yuè tù xù rò, bà phì phì xuân nì chè mẹ. Mẹ miệng ủ gà rò ở dưới á phiền lè chì rè, bì nhà á phiền lè chì rè. Đi rõ ạ chết mà rào xin ra xin chân nè mẹ. Tạ gà nè bia yì lù bò tà yì. Ả chù lì rà nè bò rà qua mà bè. Tô bè mẹ ạ chù nè miu mà. Bà tù mà rò tà rè lù sù bù khát tà bè. Chân nò ạ mẹ tì. Ím nhà bì nhà xì tì hù chân nò bè rò ngà mà mẹ thèng ngè. Bèo tà nì rà bà ạ mẹ yà. Tù rù nì ạ yù bù khát tà lè khát tà bè. Tô bè mẹ chân nò rù tà khen nùi hà. Mẹ mà yù bù gù bè khát bà rè. Tô gà lù bèo yì ngà. Chân nò đi tất khen gạo xào mía mấy mà dưới trà bóng gù, phao tế trà nì mì lì đi. Tất khen gạo xào mía đi mấy mà dưới dàn xin ra trà tò ở khám nhá xóa nài. Ta dưới mù mấy á dưới mù trà huyền gù mấy dư bế nè, xa nài mấy á nài hù tò ở chất gù mù trì trà đi. Thô trà huyền gù mấy dư bế nè mấy mà lù trên trà đi. Thô thật trà nài liền, mấy mà biết xì ô xà gù nài ngay yế lâu yá mà, tâu nài chế xì mấy xì thê xin ra trà đi. Thô ở chế nè miêu xì mì xô liền. Bè mấy mà mưu gồm sổ dù cha mì hù tà bò bài cha yì. Tà khá gà chân nò rù khao xào mìa cha rùy mưu yù áp hiền. Tà đào xà kè bà phía bì. Chì ngùi chân nà tò, tò yà rùy, lưu gòng thèm bì nhà tè lưu đàn xà nè lè xà lù tò tà rù tì mì dì áo xì tì hù tò tà tìm phía kè yì. Thù tà rù tì mì nào tò, chân nò rù khao xào mìa tà kè bìn lai cha tì tì. Thù ạ tù bìn bì xì xì tò lè, ạ bì yì phía khen thà yà tò, tà rù tì mì là. Bia xì xì tò mò xù mà xà tì mìa nào tù lai cha tì tì. Thù tù xù liên chân nò rù tà khen gào xà mìa rì. À chì mì xì tò bì lò hù mì xì à xì tì. À tì tì tà kè à chì mìa xì tà yì. Tù yà rì nà ngà yì lòng nì tà mìa. À chì xì gù xùn lò yà mì. À chì xì gù yù mì liên. Nà ngà yì lù lè xò mì lò nà áo. Nào chù à mìu mìu bò lè mì. Xà tà phiền yù xà tà cha bì tì. Nì bà ô ngà tà yì. Tà khen gào xà nì xù rà mìa tò áp hiền. Ngà tà lù bè bì nhà tà tùy jì bè mà hò là. Bì xì ô xà lè xì, xuè tù xuè tàn lè phì, à bì lè kì xì nè mì mà mì yà nài chà bù là. À rà khà nì rà bò mì.
ကျွန်တော်တို့သခင်တွေထဲမှာကိုယ်တိုင်ပညာတတ်ရုံမကဘူးမိဘများကပစ္စည်းချမ်းသာတဲ့လူတွေလည်းရှိတယ်သူတို့နှမတွေအမတွေကိုသခင်တွေနဲ့သူတို့ကိုယ်တိုင်အောင်တွေပေးတယ်ဒါပေမဲ့မိဘတွေကချက်ချင်းပိတ်ပစ်တာပဲစွန့်ဖြတ်တာပဲအောင်တွေကိုအင်းကမားထုတ်တဲ့အထိပါပဲပြီးတော့ရှိသေးတယ်ကျွန်တော်တို့သခင်ကောင်းဆောင်အချို့မှာမိမရှိတယ်ဥပမာကိုကြီးနူတို့ကျွန်တော်တို့ခေါ်ကြတဲ့သခင်နူမှာမမြကြီးဆိုတဲ့ဇနီးရှိတယ်အဲ့ဒီသခင်ကောင်းဆောင်ရဲ့ဇနီးမမကြီးလိုသခင်ကတော်တွေကလည်းသူတို့နဲ့နီးစပ်တဲ့မိန်းကလေးတွေတမီးရှင်တွေကိုသခင်တွေကိုမကြိုက်ဖို့သခင်တွေနဲ့မပေးစားဖို့ရှောက်ဝါဒဖြန့်နေကြတယ်။သခင်နိုင်ငံရေးသမားကိုယူရင်အနေအထိုင်လဲဆင်းရဲတယ်၊စိတ်လဲဆင်းရဲတယ်တဲ့။ဒီတော့ကျွန်တော်တို့တွေမှာပစ္စည်းရှိရွယ်တူရွယ်တန်ဖြစ်ပြီးအပြစ်ကင်းစင်တဲ့မိမရဖို့ဆိုတာမလွယ်ကူဘူးအမေရဲ့။အမေတွေ့ထားတဲ့ကလေးမကတော့ငါသားသခင်ကောင်းဆောင်ဖြစ်ခဲ့တဲ့အတွက်ပင်မမဟုတ်ပါဘူး။ဒါပေမဲ့ရန်ကုန်သွားပြီးသခင်နိုင်ငံရေးလုပ်နေရမှာမဟုတ်ဘူး။ဒီမှာပဲနေရမှာပဲ။သခင်လုပ်ချင်လဲဒီမှာပဲလုပ်ရုံပဲ။ဘယ်နဲ့လဲငါသားသဘောမကျဘူးလား။ကျွန်တော်ကရုတ်တရက်အပြည့်မပေးနိုင်။အတော်ကြာမှစဉ်းစားသေးတာပေါ့အမေရဲ့။ကျွန်တော်တွေ့ထားတဲ့တမီးကြီးရောတမီးကလေးရောအမေတွေ့ထားတဲ့မိကလေးရောပြီးတော့ကျွန်တော်စိတ်ထဲမှာမမျှမီပေါ်လာသည်အမိအားဖြစ်သည်မဖွင့်ပြောပြခြင်းသည်သို့တော်ဘလို့အခြေအနေကြောင့်ဖြစ်ဖြစ်လင်းရှိမရနှင့်ကျူးလွန်မိခြင်းသည်အလွန်အယုတ်ဆိုးသောကိစ္စဖြစ်သည်ဖြင့်အမိကိုပင်ပြောမပြရဲအောင်ဖြစ်နေ၏အမိသည်ခဏများစောင့်နေပြီးနောက်ပြီးတော့နောက်တယောက်ရှိသေးသလားအမိကိုအကုန်ပြောပြပါအောင်သားရဲ့ရွေးနိုင်တာပေါ့အ내အချင်းပြောတင်သလောက်ပြောပြမှတော်မည်ဟုကျွန်တော်သဘောရပြန်လေသည်ဟုတ်တယ်နောက်တယောက်ရှိသေးတယ်သူကပစ္စည်းလဲရှိတယ်ရုပ်လဲချော့တယ်ကိုပိုင်အလုတ်ကိုဦးစီးပြီးလုပ်နေတဲ့မိန်းမအားစာနီဖြစ်တယ်ကျွန်တော်ထက်အသက်နည်းနည်းကြီးတယ်ကျွန်တော်ကိုတိတ်ချစ်တယ်ကျွန်တော်ဘာလုပ်လို့အားပေးမှာပဲထောက်ခံမှာပဲကျွန်တော်လုပ်ချင်တဲ့နိုင်ငံရေးမှာလဲနည်းနည်းမှနှောက်ယှက်မှာမဟုတ်ဘူးဒါဖြင့်ကောင်းသားပဲအဲ့ဒါကိုပဲယူပေါ့သားရဲ့အမေတဘောကတော့ငါသားနိုင်ငံရေးမလုပ်ပဲမနေနိုင်ဘူးဆိုလဲမတားပါဘူးငါသားစိတ်ချမ်းသာဖို့သာလိုတယ်ဒါပေမဲ့နိုင်ငံရေးလုပ်အောင်တော့မိမရှိရာကောင်းနေတယ်နဲငဲ့စရာညာစရာရှိတော့တိတ်မယမ်းဘူးပေါ့ကွယ်အလွန်အကျွံမဖြစ်ဘူးပြီးတော့မိမရှိတော့ငါသားကိုပြုစုစောင့်ရှောက်မှာပေါ့ထမင်းအချိန်မှန်စားအိမ်အချိန်တန်ပြန်ရောက်အနေမှန်အစားမှန်ဆိုတော့ကောင်းနေကဲအဲ့ဒီမင်းပြောတဲ့မိမကိုယူခြင်းယူကျွန်တော်ဒီစိတ်ရှုပ်ရှုပ်ဖြင့်ခေါင်းကိုခါသည်တက်ပြင်းတစ်ချက်ချလိုက်ပြီးနောက်ဒါလေစဉ်းစားအောင်ပါပဲအမေရဲ့ဘာကြောင့်လဲကျွန်တော်အမေကိုအကြောင်းစုံပြန်မပြောခြင်းမပြောရဲပြောအောင်တော့အမေကစူပူချိန်မောင်းမည်မဟုတ်အမြဲတမ်းခွင့်လွတ်တတ်သောအမေသည်ဒီအဖြစ်ကိုလည်းခွင့်လွတ်မည်ဖြစ်၏သို့တော်ကျွန်တော်ကလင်းရှိမရတယောက်ဤအိတ်ဆောင်လင်းငယ်ဖြစ်နေပေရာအမေကိုပင်ရှက်နေ၏အမေစိတ်မကောင်းဖြစ်သွားမည်ကိုလည်းစိုးရင်၏ဆက်ရှုပ်ကြည့်ပါအမေရဲ့မကြားချင်ပါနဲ့တော့ကျွန်တော်အတန်မှာငိုတန်ပါလာ၏ကျွန်တော်မျက်နာမှာလည်းငိုမဲ့မဲ့ဖြစ်လာဟန်ရှိ၏ဟင်းမိဟာကလည်းဆက်ရှုပ်ကြည့်လာသားရဲ့ဟုညှဉ်းညူလိုက်ပြီးနောက်ထပ်ဒီကိစ္စမမေ့တော့ကြီးသို့တော်ဒီကိစ္စကိုအမေကနောက်ထပ်မမေ့တော့လဲကျွန်တော်မှာစိတ်မအေးနိုင်ပါတွေးစရာတွေအမျိုးမျိုးပေါ်လာလေသည်ရန်ကုန်ပြန်ပြီလားအမေနှင့်ပင်တောမှနေတော့မည်လားအတက်မွေးဝမ်းကြောင်းမှုတစ်ခုခုလုပ်မည်လားသို့မဟုတ်ခြေတလုံးအိမ်တိုင်းဘဝနှင့်ပင်နိုင်ငံရေးဆက်လုပ်မည်လားမိန်းမယူမည်လားဘသူကိုယူမည်လဲပြက်တနာအမျိုးမျိုးရှင်ပြိုင်တိုးကကျွန်တော်ဆုံးဖြတ်ချက်ကိုတောင်းဆိုနေလေပြီအမှန်စင်စစ်ကျွန်တော်ဘဝခရီးသည်လမ်းဆုံလမ်းခွာတစ်ခုသို့ရောက်နေပြီးတလန်းကိုပြက်ပြက်တသားရွေးချယ်၍ရဲဝင်စွာချီတက်ရမည်အချိန်ဖြစ်ပေသည်ရွေးချယ်ရမည်ကအမှန်မဟုတ်ချပင်မလွယ်ကူပါခြေတလုံးအိမ်တိုင်းဘဝနှင့်နိုင်ငံရေးကိုလှုပ်ဆန်းလာသည်မှာအတော်ကြပြီအတွေ့အကြုံမှာစူးညောင်ခလုတ်တို့ဖြင့်ပြည်နေသည်အကယ်၍မမျှမိ၏ထောက်ပံ့ခြေကိုသာမယူခဲ့ပါလျင်တိထက်ပိုး၍အခက်အခဲတွေနှင့်တွေ့ခဲ့ရပြီးအုံမည်သို့သောကျွန်တော်လက်ပြားနှင့်တိတ်ခါတို့သည်အိတ်ဆောင်လင်းငယ်အဖြစ်ကိုစွန့်လွတ်ရန်တောင်းဆိုနေသည်ထို့ကြောင့်ရန်ကုန်ပြန်၍နိုင်ငံရေးကိုကျွတ်ကျွတ်လွတ်လွတ်လုပ်မည်ဆိုလျင်စားနေဝတ်ပြဿနာကိုပါဖြေရှင်းရပြီးလိမ့်မည်ယနေ့အထိရှောက်ခဲ့သောဘဝခရီးထက်ကြံ့နံသောခရီးနှင့်ရင်ဆိုင်ရပေလိမ့်မည်။
ရန်ကုန်မပြန်မဲတောမှာပဲနေ၍အမေပေးစားသောမိမယူကအေးအေးနေရန်စဉ်းစားကြည့်လိုက်ပြန်သည်ထားရကအေးအေးနေမိတောင်သူမိမကိုယူရောက်ခမမိဘများနှင့်အတူနေလေသည်ရာသည်ကောက်ခံကျွေးမိတောင်းတော်တတိကလေးလို့တော်ပညာရှိလို့ယူယူကုတ်ကုတ်နှင့်နေသွားလျင်စိတ်ရှုပ်စရာအပူအပင်ဘာမှမရှိအခက်အခဲမရှိဥယျင်တဲထန်းရွက်စိမ့်တဲနှင့်နေရသည်ထက်အေးအုံမီနိုင်ငံရေးဝါသနာကြိုးကပ်နေသဖြင့်မကင်းကွာခြင်းလျင်တောနယ်မှာလူတွင်ကျဲသခင်ကောင်းဆောင်လုံနိုင်သေးသည်ဤဘဝအလားအလာကလည်းသူဟာနှင့်သူဆွေးငင်ညှို့ဆောင်ခြင်းရှိပေသည်ထို့ပြင်အမေစိတ်တိုင်းကြလည်းဖြစ်လေအုံမီသို့တော့ဤဘဝအလားအလာသည်လည်းကျွန်တော်စိတ်တိုင်းကြမဟုတ်သေးကျွန်တော်ဘဝမျှော်မတ်ချက်တို့ကတောမျိုးကလေးတောရွာကလေးတို့နှင့်မဆက်အောင်ကြီးမားနေကြပြီမြို့တော်ရန်ကုန်မှာကျက်စားနေကြပြီအနှစ်မရှိသည့်တော်ကျက်စုပင်မင်းမှုသည့်အလုံမျိုးကိုကျေနပ်အားရခြင်းမရှိတော့ကြီးတိုင်းကြော်ပြည်ကြော်ထင်ပေါ်လိုမှုကတစ်လွင်နှုပြိုသောအသေးနှလုံးတွင်ဖြောင့်မရအောင်ဆွဲနေလေပြီထို့ကြောင့်ဤဘဝအလားအလာကိုမနှစ်မြို့နိုင်ဖြစ်ရပြန်၏ကြည်ပွားလန်တိုးတက်ရေးလန်မရှိဟုထင်နေပြန်၏ရတိပြတ်ဆုံးဖြတ်ရန်ဘဲကကြည်ကြည်မလွယ်ကူပါထို့ကြောင့်ရန်ကုန်ပြန်ရန်နှောင့်နှေးနေ၏အဖေတည်ပြီးလို့မှမကြသေးမီအမိအားခွဲထားခဲ့ရန်မှလည်းမတင်တော်ကြီးရက်တွေအတော်ညောင်းသွားလေပြီဝါဆိုဝါခေါင်ရေဖောင်ပါတပြေကတီရေကကြီးထန်းတီကကြွေမူကဆွေတည်င်းကတော့အတော်ဟောင်းသွားပြီရက်တွေအတော်ချို့သွားလေပြီသို့တော့ဂျာမန်စီရန်နီယာကြီးသည်ဆိုဗီယက်ယူနီယံအတွင်းသို့ချင်းနှင်းတိုက်ခိုက်နေပြီဟုသောတည်င်းကကျွန်တော်တို့ရွာသို့ရောက်လာလေ၏ဤသို့စစ်ပွဲကျပြန့်လာခြင်းမှာစစ်အခြေအနေကိုထူးခြားစွာပြောင်းလဲပြစ်လိုက်ခြင်းဖြစ်ကြောင်းကျွန်တော်သည်အကဲခတ်မိပေသည်ကျွန်တော်တို့သည်စစ်ကြီးဖြစ်စကားဆ၍ဆိုဗီယက်ရုရှား၏ခြေလှမ်းကိုစောင့်ကြည့်နေခဲ့ကြ၏ဆိုဗီယက်ရုရှားလုပ်ပုံကိုင်းပုံကိုရှုံချသောဆောင်းပါးများကိုလည်းဖက်ရ၏ဆိုဗီယက်ရုရှားလုပ်ပုံကိုင်းပုံကိုထောက်ခံသောဆောင်းပါးများကိုလည်းဖက်ရ၏နဂတ်နီတည်င်းစင်တွင်ကိုသိန်းဖေသည်ရုရှားနှင့်ဂျာမနီတဦးနှင့်တဦးမကျူးကျော်ရေးစာချုပ်ချုပ်ခြင်းမှာလမ်းမှန်ကြောင်း၎င်းနောက်ဖင်လန်နှင့်ဆိုဗီယက်ရုရှားတို့စစ်ဖြစ်သောအခါဆိုဗီယက်ယူနီယံကိုကာကွယ်ရန်မတိုက်မဖြစ်သဖြင့်ရုရှားကတိုက်ရကြောင်းရေးသားခဲ့၏ထို့သို့သောရေးသားချက်မျိုးကိုဖတ်ထားခဲ့သောကြောင့်ကျွန်တော်သည်ဆိုဗီယက်ဘက်သို့ညွတ်နေပြီးဖြစ်လေသည်ထို့မှမကသည်ဆိုဗီယက်ရုရှားအပေါ်ဝဲစေတနာမြင့်တာပို့ပွားစရာအကြောင်းများသာပေါ်လာလေသည်ဂယုဏသက်စရာတွေကိုသာတွေ့နေရသည်တငယ်ချင်းဟောင်းယခုရောက်ဖတော်ဖြစ်နေသူသခင်ပါဖေဤအိမ်တွင်ဒီးတုတ်ကြနေဟောင်းများနှင့်သခင်ဆိုဤဗမတော်လန်မှုစာအုပ်ကိုဖတ်မိသည်ဒီးတုတ်ကြနေ1935ခုအောက်တိုဘာလ3ရက်နေ့ထုတ်တွင်ခေါင်းကြီးပိုင်း၌ဥပချုပ်ကအောက်ပါအတိုင်းရေးသားထားလေသည်ရုရှားပြည်သည်လည်းအာဏာပိုင်အုပ်စိုးခြင်းဖြစ်ရာကတပါတီတည်းဤအုပ်စိုးခြင်းပင်ဖြစ်ပေ၏တို့ရာတွင်၎င်းပါတီမှာစီရဲသာအလုသမားပါတီဖြစ်၍တိုင်းပြည်အတွင်း၌စုကြုံနှင်းမြင်မထားဘဲတနရှင်ဟု၍မထားဘဲအုပ်စိုးနည်းဖြစ်ရာကအီတလီဂျာမနီတူရကီပြည်အာဏာပိုင်နည်းများနှင့်များစွာကွာခြား၍အမြဲဆန့်ကျင်သောအုပ်စိုးနည်းဖြစ်၏အင်္ဂလိပ်တို့သည်ရုရှားမှလည်းတပါတီအာဏာရှင်စနစ်သာရှိသဖြင့်ဂျာမန်ဂျပန်ဖက်ဆစ်တို့နှင့်အတူတူပင်ဖြစ်ကြောင်းဝါဒဖြန့်လေရှိလေသည်ဥပချုပ်၏ရေးသားချက်မှာအင်္ဂလိပ်တို့၏ဝါဒဖြန့်ချက်ကိုခြေပလိုက်သလိုရှိပေသည်နာဇီဂျာမနီကဆိုဗီယက်နေမည်တွင်ချင်းနှင်းတိုက်ခတ်သည်မှာစ၍စစ်ကြီး၏ဖြစ်စဉ်ကိုကြည့်မည်ဆိုလျင်လဲဆိုဗီယက်စနစ်နှင့်ဖက်ဆစ်အာဏာရှင်စနစ်တို့သည်လုံးဝမတူဘဲဆန့်ကျင်ဘက်ဖြစ်ကြောင်းထင်ရှားလာခဲ့လေသည်1938ခုနိုဝင်ဘာလ23ရက်နေ့တွင်ဒီးတုတ်ဂျာနယ်ကောင်းကြီးပိုင်းမှလဲအောက်ပါအတိုင်းရေးသားထားသည်ကိုတွေ့ရလေသည်၎င်းတို့ကအင်္ဂလိပ်အစိုးရနှင့်အခြားဒဏ္ဍာရှင်အစိုးရများကရုရှားပုံဝါဒမှာအခြားတိုင်းပြည်များကိုတိုက်ခိုက်လူယူရန်ကြံသည့်တိုင်းပြည်ဖြစ်၍ထိုတိုင်းပြည်များတွင်မတရားအလုပ်များကိုအစဉ်ထောက်ပံ့လုပ်၍နေလီဟန်ရေးသားပြောဆိုလေသည်အမှန်မှာရုရှားပြည်သည်မြစ်သည့်တိုင်းပြည်ကိုမှအနိုင်မကျင့်ချက်ကိုစလိုဗက်ကီးယားပြည်ကိုဂျာမနီကစစ်တိုက်လျင်ခုခံကာကွယ်မည်ဟုကတိပေး၏တို့ရာတွင်စစ်မဖြစ်၍သာမတိုက်ဖဲနေရ၏ရုရှားနှင့်အလားတူကတိပေးသောပြင်သစ်နှင့်အင်္ဂလန်တို့မှကတိဖြတ်ကာချက်ကိုစလိုဗက်ကီးယားပြည်ကိုတစ်ဆာဖောက်ခဲ့လေသည်အခြားဒဏ္ဍာရှင်တိုင်းပြည်များမှာ
ဒိုင်းပြည်တပြည်ပြီးတပြည်နောက်ထပ်ရရန်စူးစမ်းလုံပန်း၍နေတီတာမကလက်ရှိဒိုင်းပြည်များကိုလည်းမလွတ်အောင်စူးစမ်းအားထုတ်နေလေသည်ရုရှားကမူမြေတီဒိုင်းပြည်ကိုမှလက်အောက်ခံပြည်အဖြစ်ဖြင့်တွတ်တွင်းခြင်းမပြုတခင်ဆိုရေတော့ဗမာတော်လန်ရေးစာအုပ်တွင်အောက်ပါအတိုင်းဖက်ရပြန်၏ထို့ပေါ်မှုအဖွဲ့သည်ကမ္ဘာပေါ်တွင်အနှံ့အပြားဖြစ်ပွားနေသည့်အရေးတော်ပုံတိုက်ပွဲများနှင့် တော်လန်ပြောင်းလဲမှုများကိုစစ်ဆက်တိကျစွာလေ့လာဖန်တီးလာခြင်းအပြင်လူဒန်းစာအမျိုးမျိုးတို့အကျိုးအတွက်တိုက်ခိုက်သောတိကျတိုက်ခိုက်ရေးများနှင့်မြန်မာပြည်ကြီးလုံးဝလွတ်လပ်ရေးအတွက်တိုက်ခိုက်ရေးလုပ်ငန်းကြီးသည့်ခွဲ၍မရအောင်အကျိုးအကြောင်းဆက်ဆက်နေကြောင်းကိုလကားကမ္ဘာပေါ်တွင်အနှံ့အပြားဖြစ်ပွားနေသောတော်လန်ပြောင်းလဲမှုတိုက်ပွဲများနှင့်နိုင်ငံချက်ဆက်နေတိုက်ပွဲများသည်လည်းအကျိုးအပြင်ထပ
ကဘာကြီးတစ်ခုလုံးကိုတားတက်ယုံတဖွဲအသုံးပြုနေသည်ကဘာနိုင်ငံချဲ့တမားတနရှင်များရှေ့ဆောင်ဦးစီးအကြီးအကဲလုပ်၍တိုက်ခတ်နေသည်ကိုတွေ့ရနေပေသည်ဒုတိယတက်ကြီးတွင်ကပစ္စည်းမဲ့လူနင်းပြားတို့မရေမတွက်နိုင်အောင်ပါဝင်ပြီးလျှင်ကဘာပစ္စည်းမဲ့အလုတမားတက်ဦးကြီးဖြစ်သောကဘာကွန်မြူနစ်ပါတီကြီးကပုံမှုလုပ်၍တိုက်နေသည်ကိုတွေ့ရပေသည်ယခုအခါရုရှားပြည်တွင်အခြေဆိုင်၍ကဘာပစ္စည်းမဲ့လူနင်းပြားတက်ကြီးကိုလွတ်မြောက်ရေးနှင့်တကွတကဘာလုံးတွင်လူလူချင်းညှဉ်ပန်းသည့်စနစ်ဟုသမျှတို့ကိုတုတ်တင်ဖြိုခွင်းရေးအတွက်လုံပန်းနေရသောတတိယမြောက်ကဘာအလုတမအဖွဲ့ကြီး၏လုပ်ငန်းတီကလူတိုင်းလူတိုင်းနှင့်အားလုံးတို့အခွင့်အရေးတင်းပြေခံစားရေးလုံးဝလွတ်လပ်ရေးလေယာဉ်လုတ်ကိုင်းနေထိုင်ရေးအတွက်မြေနှင့်ဆက်ရေးအတွက်အစာအစာလုံလောက်စွာရရှိစေရေးတို့ဖြစ်ပေသည်စာမျက်နှာ228ဆိုဗီယက်ရုရှားပေါ်တွင်ညွတ်နေပြီဖြစ်သောကျွန်တော်အားထိုစာများကပိုမို၍ခိုင်မာသောဆိုဗီယက်ဘက်သားဖြစ်စေနာဇီဖက်စစ်များကိုမုန်းတိနေပြီဖြစ်သောကျွန်တော်အားပိုမိုခိုင်မာသောဖက်စစ်ဆန့်ကျင်ရေးသမားဖြစ်စေ၏တခင်နိုင်ငံရေးသမားများနှင့်ကျောင်းသားနိုင်ငံရေးသမားများကြားတွင်ကျွန်တော်ရဲဘော်များသည်ကျွန်တော်လိုပင်ဖြစ်ကြပေလိမ့်မည်ဆိုဗီယက်ရုရှားထဲသို့လှိမ့်ဝင်နေသောနာဇီဂျာမနီစစ်ရဲနေရာကြီးကိုရိုက်ချိုးလိုကြပေသည်တို့ရာတွင်ကျွန်တော်တို့သည်ဖက်စစ်ဆန့်ကျင်ရေးစစ်ပွဲတွင်ပါဝင်နေသောကျွန်တော်တို့၏လက်တွေ့ရန်သူအင်္ဂလိပ်ကိုမမေ့နိုင်ကြကြီး။ဘာပဲဖြစ်ဖြစ်ဤစစ်ကြီးအတွင်းတွင်ဗမာပြည်သည်အင်္ဂလိပ်ကျွန်းဘဝမှလွတ်မြောက်ရမည်။အင်္ဂလိပ်အခက်ဗမာအချက်ဟုသောစောင့်ပုတ်သည်သာကျွန်တော်တို့၏လမ်းညွှန်ဖြစ်နေလေသည်။နေချက်စစ်ပွဲကြီးကိုပြည်ရင်းစစ်အဖြစ်သို့ပြောင်းပြေးဟုသောလမ်းစဉ်ကိုသာလိုက်နေကြလေသည်။ကျွန်တော်တို့သည်စစ်မျက်နှာနှစ်ဖက်ဖွင့်ထားကြ၏။နေချေဤအင်္ဂလိပ်ကိုလည်းစန့်ကျင်တိုက်ခတ်မည်ဖက်စစ်ဂျာမန်ဂျပန်တို့ကိုလည်းစန့်ကျင်တိုက်ခတ်မည်ကျွန်တော်သည်စစ်ကြီးအကြောင်းကမ္ဘာနိုင်ငံရေးနှင့်ဗမာနိုင်ငံရေးအကြောင်းများကိုစဉ်းစားလေလေလေ့လာလေလေရန်ကုန်ပြန်လို့သောဆန္ဒအားကြီးလေလေဖြစ်လာပေ၏တို့ရာတွင်ဘယ်ကိစ္စမှယတိပြန်မဆုံးဖြတ်ရသေးချေလမ်းဆောင်လမ်းခွာရောက်နေသောကျွန်တော်သည်ဘယ်လမ်းလိုက်မည်ဟုမဆုံးဖြတ်နိုင်သေးပဲလမ်းဆောင်လမ်းခွာမှာပင်ထိုင်၍နေလေသည်ရွာမှာပင်ဆက်နေလေသည်